မင်္ဂလာပါခင်ဗျာကျွန်တော်တို့ပေါ့နော်ဒီတစ်ပတ်66လ2023အနေမှာ9ရက်6လ2023ပေါ့ဗျာတစ်ပတ်အတာအတော်တွင်းပေါ့နော်ပြီးခဲ့တဲ့တစ်ပတ်ကထွက်ခဲ့တဲ့ခဏထွက်စီနေအရာကျွန်တော်တို့ရရှိထားတဲ့ 2D formula လေးတွေပေါ့ဗျာသတိထားပြီးတော့ခစားရမယ့် formula လေးတွေပေါ့ဒီ video လေးရဆိုလို့ရှိရင်ကျွန်တော်တို့ပေါ့နော်အခုလာမယ့်တစ်ပတ်အတွက်တွင်မဟုတ်ဘူးကျွန်တော်တို့ဒီကျွန်တော်ခုပြောပြမယ်2 3ပေါ့နော်2 3လို့ကျွန်တော်တို့ပြီးကြရင်တစ်ထိတ်စီပေါ့နော်ပြီးရင်ကျွန်တော်ပတ်ရရှိတဲ့တစ်ပတ်အတွင်းရပြီးလို့ရှိရင်ကျွန်တော်တို့3 4ပေါ့နော်3406ပေါ့နော်ဒီလိုမျိုးဒီကနန်းလေးတွေနဲ့ထွက်စင်လေးတွေကတ်ညီလာတဲ့အခါမှာဒီဗီဒီယိုလေးကိုပြန်ကြည့်လိုက်တာနဲ့မိတ်ဆွေတို့အတွက်သတိထားကစားရမယ့်ဟာတွေကိုဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အမြဲတမ်းအသုံးဝင်နေမယ့် formula လေး formula ဗီဒီယိုလေးပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ပေါ့နော်အရင်ဆုံးကျွန်တော်နံပါတ်1အနေနဲ့ဆိုရင်1 3ပေါ့နော်ညီအကိုထွက်ပြေးတိုင်းမှာကျွန်တော်တို့ပါလိုက်လဲဆိုရင် power နှက်ခတ်ပေါ့နော်အထူးလိုက်ပါတယ်အဲ့တော့ကျွန်တော်ညီအကိုထွက်ပြေးဆိုတာနဲ့ကျွန်တော်တို့ power နှက်ခတ်ကိုတော့အထူးကစားပေါ့နော်အဲ့ဒီတော့ကြောင့်မလို့ကျွန်တော်တို့ဒီ power ကိုကစားရင်ကစားနှက်ခတ်ကိုကစားရင်ကစားတမျိုးကစားပါเนาะအဲ့တော့ကျွန်တော် power ရဲ့အထွတ်အများဆုံးကတော့ကျွန်တော်16နဲ့35ကတော့ဒီညီကိုထွက်ပြီးတာနဲ့အထွတ်အများဆုံးနှစ်ကွက်ဖြစ်တယ်ပေါ့เนาะပြီးလို့ရှိရင်ကျွန်တော်နှက်ခတ်ပေါ့เนาะနှက်ခတ်မှာဆိုရင်ဘာတွေထွက်မြတ်လဲဆိုရင်39နဲ့ဝါလဲဆိုရင်69ပေါ့ဒီနှစ်ကွက်ကတော့အထွတ်အများတဲ့ခဏနေပါဝင်တယ်ပေါ့เนาะအဲ့တော့ကျွန်တော် power ကစားပြီးမှဆိုရင်ဒီ color ချစ်တဲ့နှစ်ကွက်ကိုတော့ပိုတင်ကစားပေါ့ဗျာပြီးလို့ရှိရင်ကျွန်တော်တို့နောက်ဘက်နှစ်နောက်ပိတ်ပေါ့နော်နှစ်နောက်ပိတ်ကြာပြီးတိုင်းမှာကျွန်တော်တို့ဗားလဲဆိုရင်နှစ်နောက်ပိတ်ကျွန်တော်တို့ပြီးခဲ့တဲ့ဘက်ကဗားထွက်ခဲ့လို့ဆိုရင်3နှစ်ဆိုတာထွက်ခဲ့တယ်ဗျာအဲ့တော့ကျွန်တော်နှစ်နောက်ပိတ်ကြာထွက်ချင်းကြောင်းဗားဖြစ်တယ်ဆိုရင်ကျွန်တော်တို့အပူမွေးကစားပါဆိုတဲ့ formula လေးရှိတာပေါ့နော်အဲ့တော့ကျွန်တော်လာမယ့်အတွက်ဘက်အတွက်ကိုတော့ဗားလဲဆိုရင်အပူပေါ့နော်တတိထားရမယ့်အထက်မှာအပူ10ကွက်ပါလာပြီပေါ့ပြီးလို့ရှိရင်ကျွန်တော်နောက်ထပ်တစ်ထိတ်စီပေါ့နော်ပြီးခဲ့တဲ့ဘက်ကကြာပြီးတိုင်းမှာပတ်တိဗားရှိတယ်ဆိုရင်10ပတ်တီးရှိတယ်ပေါ့နော်ဒီထဲကမှကျွန်တော်10ပတ်တီးခဲ့ရမှာအထွတ်အများဆုံးကဏ္ဍလေးတွေကတော့ဒီ3ခွက်ဖြစ်ပါတယ်83 84 85ပေါ့နော်ဒီတစ်ထိတ်စီကြာပြီးတိုင်းဆိုတော့ကျွန်တော်တစ်ထိတ်စီကဘယ်စီမှာကြာခဲ့လဲဆိုရင်ကျွန်တော်တို့မှာ13 18 14ဆိုပြီးတော့ပြီးခဲ့တဲ့ပုံမှာ11ကြီးတောက်လျှောက်ကြာပြီးခဲ့တာပေါ့နော်အဲကျွန်တော်တစ်ထိတ်စီကြာပြီးတိုင်းမှာပတ်တီးပါရှိတယ်ဆိုရင်10ရှိတယ်ပေါ့နော်အဲဒီ10ထဲမှာအထွတ်အများဆုံးကဏ္ဍ3ခွက်ကဘာလဲဆိုရင်83 84 85ဆိုတာအထွတ်အများရဲ့အတွက်ကြောင့်ဘယ်လိုဒီပတ်တီးကစားရမယ်မိတ်ဆွေတွေဆိုရင်တော့ပိုတင်ကစားကြပါခင်ဗျာနော်ပြန်ကျွန်တော်နံပါတ်4ချက်ပါတော့နံပါတ်4ချက်ကကြတော့ကျွန်တော်တို့ပိတ်ရရှိတဲ့တပတ်အတွင်းမှာဗားလဲဆိုလို့ရှိရင်ဒီကနန်း6ကွက်ပါတော့ဒီကနန်း6ကွက်ကတော့ main အထူးကစားပါလို့ပြောချင်ပါတယ်ခင်ဗျာနော်အခုတပတ်ဗားလဲဆိုရင်ကျွန်တော်တို့တနင်္လာနေ့ပိတ်တဲ့အတွက်ကြောင့်မို့လို့အင်ကာကနေတောက်ကြနေသည့်4ရက်အတွင်းပါတော့ဒီ6ကွက်ကလေးကိုတော့အထူးထိထိမိမိနဲ့ကစားကြပါဗျာအားလို့ဆိုရင်ပိတ်ရရှိတဲ့တပတ်တိုင်းမှာကလင်ဒါပြင်ကြည့်မယ်ဆိုလည်းပဲပေါ့နော်ပြက်ခဲ့တဲ့အပင်ကနည်းတယ်ဗားလဲဆိုရင်ထွက်ခဲ့တဲ့အပင်များတဲ့အတွက်ကြောင့်မို့လို့ဒီ6ကွက်ကလည်းအခွေသဘောမျိုးပေါ့နော်ထည့်ပြီးတော့ကစားရမယ်အဓိက main နဲ့မှာပါဝင်ပါတယ်ပြီးလို့ရှိရင်ကျွန်တော်နံပါတ်5 18ပေါ့နော်ပြီးခဲ့တဲ့ဘက်ကကျွန်တော်တို့18ထွက်ခဲ့တယ်ပေါ့နော်ဘယ်ခဏိမှာလဲဆိုရင်အင်ကာနေ့ညနေမှာ18ဆိုတာထွက်ခဲ့တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့စင်ခဲ့တဲ့အတွက်ကြောင့်ဘာလဲဆိုရင် complete ပေါ့နော် complete လိုက်ထွက်ပေးတယ်ဆိုတဲ့ formula လေးရှိပါတယ်ခင်ဗျာအဲတော့ကျွန်တော် complete ကြပါလိမ့်လဲဆိုရင် 3916935 3489ဆိုတဲ့ဒီ3ခွက်ပေးဖြစ်တယ်ပေါ့နော်အဲတော့ကျွန်တော်ဒီ3ခွက်ထည့်ရနေမှာအထွတ်အများဆုံးနောက်ကွက်ကဘာလဲဆိုရင်ကျွန်တော်ဒီမှာတော့ပဲဘာလဲဆိုရင် complete ထဲရမှာ39ရဲ့69ရတော့အထွတ်အများဆုံးခဏနဲ့မှာတော့ပါဝင်နေပေါ့ဗျာအဲတော့ကျွန်တော်18ထွက်ပြီးတိုင်း complete ဆင်ခဲ့တဲ့အတွက်ကြောင့်မို့လို့ဘာလဲဆိုရင် complete အထူးမွေးကစားပါပြီးလို့ရှိရင်ကျွန်တော်နံပါတ်6ချက်14ပေါ့နော်14ကြာပြီးတိုင်းကျွန်တော်ပြခဲ့တဲ့တစ်ပတ်က14ဆိုတာကြာပြီးခဲ့တယ်ပေါ့နော်မ14နောက်ပြီးကြရင်တောက်ကြနေမှာ14ဆိုနှစ်ကြိမ်အောင်ကြာပြီးခဲ့တဲ့အတွက်ကြောင့်14ကြာပြီးတိုင်းမှာဘာလဲဆိုရင်တစ်ခွန်ပေါ့နော်အတူကောက်ကောင်းမွေးကစားပါဆိုတဲ့ formula လေးကလည်းပဲရှိထားပါရခင်ဗျာပြီးလို့ရှိရင်ကျွန်တော်3ညာလေးထွက်ပြီးဆိုတာနဲ့ဗာ11နဲ့အပူပေါ့နော်10ခွက်တင်မွေးကစားပါဆိုတဲ့ကဏ္ဍကလည်းရှိထားတယ်ပေါ့နော် formula လေးရတယ်3ညာလေးရတယ်ကျွန်တော်ထွက်ခဲ့တာဒီ3ညာလေး4ညာဆိုနှစ်ကြိမ်တော့ထွက်ခဲ့တာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒီအပူ10ခွက်ကိုတော့ဒီအပေါ်မှာလည်းပြောခဲ့သလိုပဲတင်ကဆက်ပြီးတော့စဉ်းစားရမယ်အထက်မှာပါလာပြီပေါ့ဗျာဒီထက်ကမှကျွန်တော်တစ်တစ်ဆိုတဲ့ကဏ္ဍလေးကိုတော့ပူတင်ကစားပါခင်ဗျာအဲ့တော့ကျွန်တော်တို့အတန်လေးကပေါ့နော်နည်းနည်းလေးဟိုဆူနေမယ်နေမယ်ဆိုရင်တော့မိုးတန်လေးတော့မို့လို့အားလုံးပဲပြီးခံပြီးတော့နားထောင်ပေးပါအောင်ခင်ဗျာနော်လို့ရှင်ကျွန်တော်တို့နှစ်သုံးထွက်ပြီးဆိုတာနဲ့ဗာကနန်းလိုက်လဲဆိုရင်ခွန်6ပေါ့နော်တကွက်ကောင်းအာမွေးပါဆိုတော့ formula လေးလည်းရှိထားပါတယ်ပြီးလို့ရှင်ကျွန်တော်နောက်ထပ်ပါလဲဆိုရင်ခွန်6ထွက်ခြင်းကြောင့်ကျွန်တော်တို့အခွေကစားခြင်းနဲ့မိတ်ဆွေတို့ဆိုရင်နော်ခွန်1 6ဆိုတဲ့အခွေလေးရှိထားပါတယ်အဲ့တော့ဒီအခွေထဲမှာအထွတ်အများဆုံးကတော့ကျွန်တော်တို့ခွန်1ကဲ1 6ပဲပေါ့နော်ဒီနှစ်ကွက်ကတော့အထွတ်အများဆုံးကနန်းလေးဖြစ်ပါတယ်ခင်ဗျာနော်ခွန်6ထွက်ပြီးတာနဲ့အဲ့တော့အားလုံးတော့မိတ်ဆွေများအတွက်ကျွန်တော်ပေါ့နော်ဒီထဲမှာအကြိုက်ဆုံးပတ်သီး formula ရဲ့အကြိုက်ဆုံးတကွက်ကောင်းရဲ့အကြိုက်ဆုံးအခွေရပေါ့နော်ဒီလိုမျိုးတောင်းမျိုးလေးရွေးပြီးမှာပေါ့ဗျပတ်တီကတော့ကျွန်တော်တွေ့ထိတ်စီကြာပြီးကြာနေပြီနံပါတ်3ချက်ပေါ့နော်ဘာလဲဆိုရင်10ပတ်တီကိုတော့အခုလာမယ့်တစ်ပတ်အတွက်မှာတော့ကျွန်တော်10ပတ်တီလေးကိုကြိုက်ပါလိမ့်ခင်ဗျာနော်ပြီးလို့ရှိရင်ကျွန်တော်အခွေပေါ့ဗျအခွေအနေနဲ့ဆိုရင်တော့ဘာလဲဆိုရင်ကျွန်တော်ဒီမှာပေါ့ဘူခွန်6ထွက်ချင်းကြောင်းဆိုတဲ့အခွေလေးကိုပို့ပြီးတော့ခွန်2လေးကိုအခွေလေးကိုပို့ပြီးတော့ကစားစေချင်ပါတယ်ခင်ဗျာနော်ပြီးလို့ရှိရင်ကျွန်တော်တို့အပူပေါ့နော်အပူကစားခြင်းလေဆိုရင်တော့အပူကကြတော့ဒီမှာ
တော့ညာလေးထွက်ပြီဆိုတာနဲ့တစ်ခုရှိမယ်ပြီးလို့ရှိရင်တော့နှစ်နောက်ပိတ်ကြတာကြောင့်လည်းအပူလာနိုင်ပြီရှိရတဲ့ကြောင့်နံပါတ်3ကတော့အပူတစ်ချက်ပေါ့နော်ဒုက္ခကောင်းကိုရွေးပေးရမယ်ဆိုတော့ကျွန်တော်ဒုက္ခကောင်းကကြတော့နှစ်3ပေါ့နော်ထွက်ပြရမယ်ခုံကိုမွေးကစားပါဆိုတော့ဒုက္ခကောင်းကိုတော့ပို့ပြီးတော့ကြိုက်နေတတ်ပါလေခင်ဗျာအဲကျွန်တော်တို့လာမယ့်တစ်ပတ်အတော်တွင်ပါလေပဲဒီတိုင်းအလိုတန်းကစားလာတဲ့ဆိုင်ကျွန်တော်တို့ဖော်မြူလာလေးကိုမှီညံ့ကစားခြင်းကမိတ်ဆွေတို့အတွက်လည်းအထူးအကျိုးရှိစေမှာပါနော်အဲတော့အားလုံးသောမိတ်ဆွေများကျွန်တော်ရဲ့ဒီပြော့ပြပေးလာတဲ့ကဏ္ဍလေးတွေနဲ့ထွက်ဆင်လေးတွေတိုက်ဆိုင်တိုက်ဆိုင်ထဲမှာဒီဗီဒီယိုကိုပြန်ကြည့်ခြင်းအပြင်အားလုံးလည်းပဲအကျိုးရှိမှုတွေရရှိကြပြီးတော့တူတူများပေါ့ကြပါစေလို့ဒီနေ့ကနေပြီးတော့အဆင်ပြေကံကောင်းကြပါစေလို့ဒီနေ့ကနေပြီးတော့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးသောမိတ်ဆွေများလည်းတူတူလိုက်ကြည့်ပေးကြတဲ့မိတ်ဆွေတယောက်ချင်းတိုင်းကိုအထူးအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနောက်ထပ်လည်းကျွန်တော် site ပိုင်းမှာရရှိလာတဲ့ပတ်တိလေးတွေတင်ပေးအောင်ပါဖြစ်လို့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ခဲ့ပြီးဝင်ပါလေကျေးဇူးတင်ပါတယ်ခင်ဗျာ